အားလုံးပဲမင်္ဂလာပါညမြ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ရောအခန်း3ရဲ့ lesson 89ပဲဖြစ်ပါတယ်ဆိုတော့ပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာအောက်ပါတို့ကိုရှင်းပါလို့ပြောထားပါတယ်နံပါတ်ကကြီးကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကကြီးမှာဆိုရင် 50.76 by 6 plus 1.992 by 0.24 လို့ပေးထားပါတယ်ပထမကွင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးနဲ့ဒုတိယကွင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးနှစ်ခုကိုပေါင်းပေးရမှာပဲဖြစ်ပါတယ်ပထမကွင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးကိုပြောပါဆိုရင် 8.46 ပဲဖြစ်ပါတယ်လက္ခဏာက plus ပါဒုတိယကွင်းကိုဖြည့်ရှင်းလို့ရရှိလာသောတန်ဖိုးကိုပြောပါဆိုရင် 8.3 ပဲဖြစ်ပါတယ်ရလာသောတန်ဖိုးနှစ်ခုကိုပေါင်းပေးရမှာပဲဖြစ်ပါတယ်ပေါင်းလို့ရရှိလာသောအဖြေကိုပြောပါဆိုရင် 60.76 ပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ